Mama, gute Mädchen, ja, die meine Empora wieder erkennen, gut, die meine Gesamulung erkennen, ja, bei mir bitte. Samina, die hat uns das Schicken, ist ja, ja. Meine Gesamulung erkennen, ma. Meine Gesamulung erkennen, ja, ich hole mir den Boa, eine Tanze, Chaukan, eine Tanze von Gune, ma. Eine Tanze, Sette Kune, Tolo, du, ja, sie, no, ja. 这单汤包，当中那车车子在他妈东家这批月，你没有打路也批月，在天偷龙么？为啥我单不也？那三年在他妈上那也该弄开始的，对个？偷龙单不过，把三年时间做疲劳，不老就单不，那年时候也不嘛不老就单不起来，是吧？我不给他开的。 มันยังสมุนลมแค่ไหนที่กัดทุกคนอยู่จะมาเจอที่กัดทุกคนเนี่ยสอรี่เนาะมันยังสมุนลมไงที่กัดทุกคนเนี่ยมาก็รู้แต่ที่กัดทุกคนเนี่ยมันยังสมุนลมไงที่กัดทุกคนเนี่ยการเราจะเจอสักคนเนี่ยมาเสียหายไว้จุมาพิจารณาเลยเสียไอ้ยามันยังสมุนลม แล้วผู้แก่นำอายุป่าจงลงงานหาสาวตาวงงานพี่เด้ยี่รถดีสไลม์มาเป็นนั้นสาวตาวงงานก็ที่กับพี่เจ้าแม่พี่เจ้าน้าหนูก็สาวตาวงงานมาไปไปเลยเซนเซซีเซจงเซจ้าเซนั่นเป็นป่าจ้าพี่รถดูเรื่องทุกคนก็เช้าเมื่อสักคนยังพี่เจ้าจีเมนสุรุษีสมุทรทุกคนแต่บุญเช้าเสร็จแต่มาคุณยังไงน้องที่สีไล ดูที่อายุป่าจงลงงานนิทายนิทายสายบิสีเอ้ยทุลุเตลงงานสมุทรทุกข์แต่บุญสุสุบังนั่นแสดงแต่ตมังงานลียากันน้องชีสุรศิยาอุจินอภูชินามนอภูอาศิยาอุมิชินีอินจูบิชินะตบอบเจ็ดปาร์มยอปรามาจงอาศัยตั้งกุลงงานนารุปัวนิทายลงงานนี่ตั้งกุลงงานเช้าเสร็จแต่มาคนนี้นิทายลงงานนั่นแสดงแต่ตมังงานลีพิจารณ์ แล้วก็สมุนลงเงี้ยนะสนิทเนี่ยพูดอยู่ด้วยจูบันเนี่ยค่ะมาจีซ่าสมุนลงเงี้ยเนี่ยเลยอาจจะคงนี้คงจะเป็นเส้นใจพิเศษในลงเงี้ยนี้เลยอาจจะกูพิสูจน์ทั่วโลกได้สมุนลงเงี้ยนี้พิเรนคงเนี่ยอุ้งชีกันมีรอตึงคงสาธุเลยสมุนลงเงี้ยนี้พิเรนสาธุมุขลงอีกแต่ทั่วโลกได้ลงเงี้ยนี้พิบ้าปูคงตัวเชื่อโบจะลุจะลงเงี้ยนี้ถ้าเส้นจูดแต่บุญยาโบจะดูเรื่องเงี้ยนี้สุดยอด ดูเช่นที่ทางวัวอาบิสามเยดีแล้วเรื่องกุศลพิยายอีกอาจจะใช่ไหมเลยอาทว่าคงคงเจนิวมาคงจะพิพยาวไหมเส้นเป็นพิยาวมาเนาะนั่นเช่นเราจะเช็คกันเลยเลยอาลิวทุกเด็กทำมาทว่าวุ้นเสียสมุนลงงานนิวปีดูเช่นพี่ด้วยคงเจนิวชีกันเนี่ยด้วยคงสาธุลงงานนี้ปีด้วยคงเจนิวชีกันเนี่ยหายไปเนาะนี่จะชีวิตนั่นก็ว่า พี่เป็นสาวตั้งผู้ลงเอกด้วยทั้งลูกแต่ลงงานนี้นะผู้ชายในกรรมได้มีเพียงเป้าผู้ชายมีตัวเชื่อลงงานนี้พี่รู้ทัศน์จะมุ่ยยาที่แม่ก็จะมุ่ยทุกไลน์ลูกชิ้นจะมุ่ยตัวเราไม่หายมุ่งละอาจารย์สาวสูงชิ้นชอบลูกเชียวยี่จะมุ่ยแต่ไม่เอารูปงานมีเรียนเนี่ยมีรูปอะไรเลยชี้เลยพวกลิขสิทธิ์มุ่งงานเป็นผู้ยี่ตัวสูงมีเรียนไม่จอยงานอะไรทบีรอ ดูว่าทุกอะไรสวยสมุนละมุขเป็นผู้ยี่ความจริงเนี่ยสมุนละมุขเป็นผู้ยี่แผ่นนี้ที่ชาวนาเงี้ยความจริงเนี่ยแผ่นนี้ที่ชาวนาเงี้ยเลยที่เราคุณนายบอกเลยเนี่ยที่อะเมติกาสาตาวีเนี่ยมันนี่ก็ที่ไทยเนี่ยมันต้องว่าวิสัยอะไรสักอย่างมีมือเชียร์น้องสองสุสุวังที่อะไรเนี่ยน้องมาเปล่าชีเลยสุราอูท่าที่อย่างเสียงเก่าไทยหามิวคนอ่ะที่เสียเอเดอร์คุณอาชิมยาตัวนี้นะไปตาปอดเต็มสาตาวีเนี่ยนี่ทายอยู่ชิมยาตัวนี้สมุนลำบุกมิวทุกใจความนี้ก็สมุนทรงมิวที่ทางสังเวียนเลยชีบีรอในทางสังอาคุณีมาสมุนทรงสักผู้รามาที่ทางไหนเงี้ยเลยไอ้สมุนทรงนี้มาสาตาวีวิเศษในทายเป็นในสารียาต้องเสพกิริยาเลยชาสัก สมุทรทุกลงกองนิ้วมิวทรงนิ้วปีรินผีเป่าทุกลงยังชาในเงี้ย
ပြန်နောက်တစ်ခုသူတို့လောက်တာပါရှိလဲဆက်မှုလက်မှုဖွံ့ဖြိုးတိုးတက်ရေးကုမ္ပဏီတွေကဥဆောင်ပြီးတော့ကုန်ပစ္စည်းတွေအရေးအသွေးထိန်းသိမ်းနိုင်ရေးပြီးတော့ပုံထုတ်ဆွဲအားတိုးတက်ဖို့အတွက်လူလုံးအင်ကောင်းလဲဆိုရယ်လုံးရုံဆွေးနွေးပွဲတွေကိုကျင်းပပြီးတော့ကြည်ရင်းပြည်ပလူလုပ်ငန်းရှင်တွေအားလဲပါဝင်တက်ရောက်ခဲ့ကြတယ်ကြီးပါကဆက်မှုလုပ်ငန်းရှင်တွေကိုပါဝင်တက်ရောက်တဲ့အတွက်
wari the ma wai ma pya wari lo pi lo pirin pi ba si ga si kwa de sha de ji ba pu gung ni u tu tat pu twa saung ya kae de naw de ko samu thau lo du nya a tin ga u saung mi lo publica samu long ga ni kyu tu tat pu twa a ti pinya shin ni a tet pinya shin ni pirin pi ba kho pi lo ပြီးတော့သူတို့နဲ့တက်ဆိုင်တဲ့ခင်မီနီးပညာတွေကိုညီလာကြလေးနားလေးမတင်နိုင်ဘူးဟောပြောပွဲကြီးကျင်းပခဲ့တယ်။စက်မှုကုံစီကိုပို့ပြီးတော့တင်းတင်းကြပ်ထုတ်လုပ်ဖို့အတွက်ဆိုရင်ပြင်ပအုပ်တင်မှုရောင်းချရေးအတွက်၄ပြဆောင်ရနိုင်မှုအတွက်စက်မှုလုပ်ငန်းရှင်တွေရဲ့ကူစာပြည်ပအဖွဲ့ကြီးတွေဆက်သွယ်ပြီးတော့အမြင့်ချင်းဖလှယ်တဲ့လုပ်ငန်းတွေကူးပေါင်းနဲ့ ပြည်ပြည်ပပြဖွဲ့အမျိုးမျိုးတွေဆောင်ရတယ်။ဘုံတော်ဆက်မှုတိစားဖို့အတွက်ဆိုရင်ပြည်ပမှုခြေပြန်လာဖို့အတွက်စီဝေးတွေလုပ်ရှင်းဖြစ်တယ်။မှန်နိုင်ငံမှာကွန်မြူနတီမျိုးစားတွေထုတ်လုပ်တဲ့စိတ်ဝင်စားစရာရှိတယ်။အဲ့တော့ဒီဆွေးနွေးခြင်းရလက်ချောင်းအသက်အသက်တော်လုပ်ငန်းများကိုဆက်လက်ဆောင်ရနိုင်ခဲ့တယ်။အထူးချုပ်ရဲ့အထယ်ဒီစပန်းထိုးတွေတသားတကားရွက်တကားပေါင်ဂျန်ကင်တုံးပရီဘောကတ
အဲ့ဒါဒီအကုန်လုံးအသေးစိတ်ကုန်ပစ္စည်းတွေအကုန်လုံးကိုနိုင်ငံပိုင်းစီးပွားရေးဆောင်အနေနဲ့ညှိနှိမ့်ပြုံနေတယ်မြန်မာနိုင်ငံရဲ့ညှိနှိမ့်ပြုံနေမှုဥပဒေတွေကိုလည်းထုတ်ပြီးတော့ပြည်ရင်းပြည်ပလုပ်ငန်းရှင်တွေနဲ့ဖက်ဆက်ပြီးတော့လုပ်ကိုင်ပြီးတော့ပြည်ရင်းပြည်ပကိုရောင်းချတယ်အဲ့တော့ပို့ပြီးတော့အရင်ထက်ပို့ပြီးတော့မြန်လာတယ်ပို့ပြီးတော့ခီမီတိုတက်လာတယ်အဲ့ဒီအတွက်ကြောင့်လို့နိုင်ငံစည်းဝေးကြီးကောင်းနေပြီးပြည်သူပြည်ပကိုလည်းရောက်ချနိုင်ခဲ့တယ်။ဒီမှာအဓိကချက်ကပေါ့မှန်လေမြန်မာနိုင်ငံစက်မှုလုံးကဏ္ဍမှာအရေးပါဆုံးလုပ်ငန်းအားလို့ဆိုရင်စားတော့ကိုဒုတိယအရေးပါဆုံးအားထုတ်လုပ်တဲ့ပစ္စည်းဒီတိုင်းဆိုင်ထုတ်လုပ်တဲ့ပစ္စည်းတွေနောက်နိုင်ငံမှာအဖွဲ့အစည်းတွေကဥပဒေတွေလုပ်ငန်းရှင်တွေဥပဒေတွေထုတ်နိုင်တဲ့လုပ်ငန်းရှင်တွေကချင်းချင်းဆွေးနွေးပြီးပြည်ပပြည်ပကိုကိုမစီရောင်းချနိုင်တယ်။နောက်တွင်းရစုတွင်းရစုမှာဘာပါလဲဆိုရင်တွင်းရစုဆိုတာ import ပေါ့။ပုံချမ်းလည်းပါမယ်။တွင်းရစုရဲ့အမျိုးမျိုးရဲ့အများကြီးပုံချမ်းကိုလောက်အောင်ညီရောအရှိမလေးပြောခဲ့နော်။တွင်းရစုကိုအုပ်စုကြီးနေခွဲရပြီးတော့ဖော်ပြမယ်ဆိုရင်စင်တက်ပြုပြင်တဲ့လုပ်ငန်းတွေဆိုရင်ပုံချမ်းကလေယာတန်းငါတက်တော့နဲ့တက်သူကဏ္ဍရဲ့ထုတ်ပုံဖြစ်တယ်။စင်တက်ပြုပြင်တဲ့လုပ်ငန်းရှိမှလည်းပြောခဲ့ processing မှာအစဉ်အဆက်ပြုလုပ်ရတယ်။သူရဲ့ကုန်ကျန်းဖြစ်တဲ့လေယာဉ်၊တန်းငါတက်တော့သတ္တုကန်နာရဲ့ထုတ်ပုံင်းဖြစ်တယ်။ပုံကြောထုတ်လုပ်မှာအသုံးပြုတဲ့ကုန်ကျန်းကစိတ်ခွဲရေးလုပ်ငန်းနေနဲ့ထုတ်ပုံင်းဖြစ်ကြပြီးအချို့ကပြည်ပမှာသင်ကုန်နေဖြစ်တယ်။ကုန်ကျောထုတ်တော့မယ်ဆိုရင်ကုန်ကျန်းကအစဉ်အဆက်ထုတ်ရတဲ့စိတ်ခွဲပြီးတော့ထုတ်ပုံကျေခွဲပြီးရမှထွက်လာတဲ့ထုတ်ပုံတွေဖြစ်ပြီးတော့တချို့ကတော့ပြီးပါနေသွင်းရတဲ့ကုန်များဖြစ်တယ်။သမုလမှုကဏ္ဍအတွက်အရေးကြီးတဲ့သွင်းရစုတစ်မျိုးအားပါလေဆိုရင်လက်စစ်တာလက်စစ်တာရှိမှပို့ပြီးတော့အစဉ်ပြေးနိုင်တယ်။တိုင်းပြည်တစ်ပြည်မှာသမုလုံငန်းတိုးထမှုကိုဖော်ပြလို့တဲ့ညွန်ကိန်းဆိုတော့ဖော်ပြတာကိုကြည့်မယ်ဆိုရင်သမုလုံငန်းမှာအသုံးပြုတဲ့လက်စစ်ပမာဏကိုကြည့်ရင်လက်စစ်ပမာဏတိုးထမှုဖြစ်တယ်။စမှုလမှုကဏ္ဍမှာအသုံးပြုတဲ့အရင်းနှီးလိုအပ်ချက်ကတစ်ခုနဲ့တစ်ခုကတော့တူမှာမဟုတ်ဘူး။ဓမ္မယောဇာစတိပြည့်လက်မြေစတိဒီအဲ့လိုမျိုးစတိများဆိုလို့ရှိရင်စမှုလုံကအရင်းနှီးဆုဆတ်သုံးတော်လုံငန်းများဖြစ်တဲ့ဆိုတော့အရင်းနှီးတတော်များများကိုထည့်ပြီးသုံးရတဲ့လုံငန်းတွေဖြစ်တဲ့ဒါစိတ်ရုံအကြီးကြီးဖြစ်တဲ့အတွက်ဒါပေမဲ့စမှုလုံငန်းများဆိုတော့အသေးစားလုံငန်းတွေဖြစ်ပြီးတော့ကရိယာတွေတိတ်တုံးကြမလို့တာတွေများခဲ့တယ်။အဲတော့နောက်တစ်ခုကထပ်ပြောပြမယ်။ဘလို့ရေးပါတဲ့သူရန်စုကလောက်အား
နိုင်ငံတနိုင်ငံရဲ့စီးပွားရေးပုံမျိုးထွက်တတ်မှုနဲ့လူနေမှုအဆင့်တိုင်းမြင့်မားမှုကိုတိုင်းတိုင်းညွှန်ကိန်းမှာညွှန်ကိန်းဆိုတော့တိုင်းနိုင်ငံဘာနဲ့ပေါ်ပြနေလဲဆိုရင်လူတဦးတယောက်ချင်းရဲ့လက်စတာအသုံးဆွဲမှုအခုခေတ်မှာဆိုရင်ခေတ်သစ်နေထိုင်မှုဆိုရင်လက်စတာမရှိမဖြစ်အရေးပါတဲ့ကုန်စည်တစ်မျိုးဖြစ်တယ်ဘယ်လိုမျိုးအရေးပါတာလဲနေနေလမ်းနေမှာအလင်းရောင်ရရှိဖို့လက်စစ်ပစ္စည်းတွေကွန်ပျူတာတွေရုပ်မြင်သံကြားတွေတယ်လီဖုန်းလေးပိဆက်အဲ့ဒီအကုန်လုံးကအခုခေတ်ကအကုန်သုံးနေတာကလက်စစ်ပစ္စည်းလက်စစ်တအားရှိမှသာလေအဆင်ပြေမယ်အဲ့တော့လက်စစ်တာကိုစက်မှုကုန်ထုတ်လုပ်ငန်းတွေမှာဆက်များလေပတ်ဖို့အတွက်မောင်းနှင်အားအပူပေးလောင်ကြားကုန်ကျန်းလူတွေကိုအမျိုးစုံအသုံးချလေးရှိကြတယ်စတေကရိယာဓမ္မရိုက်တာတွေညွှန်ကြီးမှန်ပြောင်းနေစီးနဲ့ပတ်သက်တဲ့စီးဝါနဲ့ဆိုင်တဲ့ကိစ္စတွေမှာလည်းလက်စစ်တာကိုသုံးတယ်။နောက်ပြီးရင်မြေအောက်တပ်ထုကျော်ရှာတဲ့နေရာတွေစီးဝါကုသရေးလုပ်ငန်းတွေအဲ့ဒါတွေမှာလည်းအသုံးပြုအတွက်လက်စစ်တာအရေးပါတဲ့အခြေအနေကိုဖော်ပြလျက်ရှိတယ်။လက်စစ်မြန်မာနိုင်ငံရဲ့လက်စစ်တာကဏ္ဍအသက်တင်ထိုးလုပ်မှုတန်ဖိုးက2016 2019 မှာ2010 2017ထက်ပုံမှန်ဈေးများအရာချက်ခုနှစ်သိန်းကျော်ပေါ့နော်8သိန်းကြီးပါဒဏ်တနိုင်ငံလုံးရဲ့ပြည်ရင်းအတည်ထုတ်လုပ်မှုနဲ့ဝန်ဆောင်မှုတန်ဖိုးရဲ့1.29ရာခိုင်နှုန်းရှိတယ်ဒါတော့ percentage နဲ့တင်ပြီးတော့ဘယ်လောက်အရေးပါပုံသတင်းထုတ်လုပ်မှုကဘယ်လောက်ဖြစ်ရဲ့ဆိုတာကိုပြောသွားတာဖြစ်တယ်။ Downsession ခုနှစ်စီးရင်ရဆိုရင်လက်စစ်တာကဏ္ဍရဲ့အရာတန်းအမှုတန်းနဲ့နေစားဝန်ထမ်းကဘယ်လောက်ကြီးလဲဆိုရင်တောင်းကနန်းကျော်အောင်ရှိရပေါ့နော်။အဲ့တော့လူတွေကိုနေရာပူပေးနိုင်ငယ်လူတွေရဲ့အလုပ်အားကိုတိုးတက်စေမြန်မာနိုင်ငံမှာလက်စစ်တာကို2005ခုနှစ်ကနေပြီးတော့အဓိကထုတ်လုပ်ဖြန့်ပြီးပြီးတော့မြန်မာလက်စစ်တာအလုပ်ငန်းဆိုပြီးတော့ဖြစ်လာတယ်။2006မှာမူလဝန်ကြီးဌာနကနေပြီးတော့အမှတ်တင်းနဲ့အမှတ်နဲ့ကိုခွဲလိုက်တယ်။မှတ်တင်းလက်စစ်တော်ဝန်ကြီးဌာနနဲ့အမှတ်နဲ့လက်စစ်စွမ်းဝန်ကြီးဌာနဆိုပြီးတော့နှစ်ခုခွဲလိုက်တယ်။ထုတ်လုပ်မှုနဲ့ဖြောင်းပြီးရမ်းချမှုဘယ်လိုမျိုးဆက်ဆက်နေလဲဆိုရင်အမှတ်တင်းနဲ့အမှတ်နဲ့ကိုပြန်ပြီးတော့ပေါင်းစည်းလိုက်တယ်ပဲဘယ်ခုနှစ်မှာဆိုရင် 2012 September လမှာဘာအတွက်ပေါင်းလိုက်တဲ့ရွေးချယ်ကချိတ်ဆက်ပြီးတော့ဆောင်ရွက်နိုင်မှုအတွက်လုံလုံမှုနဲ့ပြန်မျိုးမှုပေါ့ကျွန်တော်ကခွဲလိုက်တယ်2006မှာ2005မှာစပြီးပြန်တယ်2006မှာနှစ်ခုခွဲလိုက်တယ်2012 September လမှာအမှတ်တင်တဲ့နှစ်ဆိုပြီးပြန်ပေါင်းလိုက်တယ်2016 April လမှာတော့လက်စစ်စွာဝင်ကြီးဌာနနဲ့စွဲဝင်ကြီးဌာနပေါင်းပြီးတော့လက်စစ်နဲ့စွဲဝင်ကြီးဌာနဆိုပြီးတော့ဖွဲ့စည်းခဲ့တယ်။နိုင်ငံမှာရှိတဲ့ခြားဖွဲ့စည်းရတယ်မိအစီအစဉ်တွေနဲ့လက်စစ်တာကိုသုံးစွဲလျက်ရှိတယ်။မြန်မာလက်စစ်တာလုပ်ငန်းက2005နဲ့2006မှာလက်စစ်တာကီလိုဝတ်6000ကျော် 6000 တန်းခန့်ပေါ့နော်ထုတ်လုပ်တယ်။16နဲ့19မှာတော့ဆိုပူများလာတာပေါ့။အပေါင်းကြော်တာထောင်ကနေတောင်းကနေကြီးအောင်ဖြစ်သွားတယ်ဆိုတာဒါတန်းကတော့နောက်ကဘယ်လောက်ပေါ့လွယ်ကူနှိုင်းရှင်ကြီးထောင်ကနေပြောတောင်းထိတက်လာတယ်ဆိုတော့တွေ့ခဲ့ရတယ်ဒီမှာဘာသိနိုင်မလဲဆိုရင်နိုင်ငံဖွံ့ဖြိုးတိုးတက်ဖို့အတွက်ဆိုရင်လူနေမှုအဆင့်တန်းမြင့်မားဖို့အတွက်တိုင်းတာတွေညွှန်ကိန်းဒီကတိုင်းတာကဘယ်လိုသိနိုင်လဲဆိုလူတစ်ယောက်ကဘလော့ဖ်လက်စစ်သုံးလဲဆိုတော့မူတည်တယ်ခေတ်တမှာတော့ဒါအရေးပါတဲ့ကုန်စည်တစ်မျိုးဖြစ်တယ်အဲ့ဒါကိုဘလူးထုတ်လုပ်ထားလဲဆိုတော့ထုတ်လုပ်တဲ့ဘလူးထုတ်လုပ်နေမှုကိုလေ့လာမယ်ဆိုရင်1998နောက်ပိုင်းမှာဓာတ်ဘေးစက်ရုံအသစ်တွေတိစောက်တယ်ဆိုလို့ရှိရင်ခေတ်စစ်ဓာတ်ဘေးစက်ရုံက22ရုံ၊ကြောင်မီးသွေးသုံးနာ1ရုံ၊တဘာဝဓာတ်ငွေသုံးနာ17ရုံ၊ရေနွေးငွေသုံးနာ21ရုံ၊ဒီဇယ်နဲ့သုံးနာဒီစေအားပြီးပြဆက်နေလဲပတ်နေရမြို့ရွာပေါ့268နဲ့စက်ယုံမှာ66ယုံအထိညလာခဲ့ပြီဒီချိန်မှာဒါလိုင်းစနစ်ကိုလက်ရှိဒါပေးထုတ်လုပ်နေတဲ့အစိုးရကြီးကလက်စစ်တဲ့ယုံ22ယုံကိုဇယန် 9.3 မှာပေါ်ပြထားတယ်ဒ
ဒါတွေကယခုတုံးနေတဲ့ဒီ22ယုံပြထားတာဘယ်မှာပါရှိလဲဆိုတော့စင်မှာ22ယုံရှိရဲ့ပြည်နယ်နဲ့တိုင်းကယားမန္တလေးနောက်မြို့နယ်ရလိုက်ကိုစင်ဦးကြီးတွေပါတခါလေးရေးပေးထားတယ်နော်တဘာဝဒါပြီး30ယုံ17ယုံဟာမကွေးတိုင်းမှာပုဂ္ဂိုလ်မျိုးတွေမှာကျွန်းကြောင်တာဘေးစယုံ ARR တိုင်းမြောင်မြို့မှာမြောင်တာဘေးစယုံမကွေးတိုင်းမြို့မြို့မှာမန်တက်တာဘေးစယုံပဲခူးတိုင်းရွှေတောင်မှာရွှေတောင်တာဘေးစယုံမွန်ပြည်နယ်တထုံမှာတထုံတာဘေးစယုံရန်ကုန်အင်းစိန်မှာရွာမတာဘေးစယုံတာကိတမှာတာကိတတာဘေးစယုံလုံမာကလုံတာဘေးစယုံမင်္ဂလာတုံမှာလေလောကတာဘေးစယုံအင်းစိန်မှာကရွာမ240ကီလိုဝတ်တာဘေးစယုံတန်လီမှာကဒီလိုဝါဒါဘိစေယုံဖြစ်ကြတယ်။နိုင်ငံရဲ့မဟာဒါဘိလိုင်းတွေထည့်သွင်းထားတဲ့ရဲလက်စစ်စီမံကိန်းအကြီးစားတွေအလတ်စားတွေအပြင်ဒေသအတွင်းအသုံးပြုဖို့အတွက်ပုဂ္ဂိကတွေနဲ့ပေါင်းပြီးတော့ BOD စနစ်ဆိုပြီးတော့အကောင့်တွေပေါ်တယ်လက်စစ်ဒါဘိအငွေစားကိုလည်းလုပ်ဖို့စီစဉ်ဆောင်ရွက်လည်းရှိပါတယ်နဲ့။မနိုင်ငံမှာ1998ကနေ99ခုနဲ့မှာလက်စစ်ဒါ unit ပေါင်းနေရနေ 26.45 တန်းအနေနဲ့ second session မှာဆိုရင် unit တွေများလာပဲပြီ2055အနေပြီးတော့2000အနေပြီးတော့အခု3000ပထမပေါ့နော်32တန်းအထိတိုးထက်ခဲ့ပြီဖြစ်တယ်လက်စစ်ဒါထုတ်လုပ်တဲ့နေ့စနစ်အမျိုးမျိုးရှိနေတယ်လက်ရှိချိန်တွေမှာမြန်မာနိုင်ငံတိုင်းထုတ်လုပ်နေမှုကအောက်ပါတိုင်းတွေ့ရတယ်ရလင်းစင်းနဲ့ထုံးမယ်ရလင်းစင်းနဲ့ထုတ်ကထုံးလို့မရှိတက်တာလေပြီးတော့ရအားကအမြဲတမ်းပြည့်နေတာပေါ့နော်နှစ်စင်ဆိုတော့မိုးရွာရင်ပြန်လည်ပြည့်တင်းနိုင်တဲ့သဘောဝါရှိလို့ဆွဲငုံဖမ်းပြီးမစိုးရင်ရအောင်အဓိကအားကစနေရရှိရယ်ဘာလဲဆိုရင်နှစ်စင်ဒါထုတ်လို့ရအောင်အသုံးပြုတဲ့ရေကိုဘယ်မှာသုံးလို့ရလဲနေရာဆိုင်ပြိုးရေးမှာသုံးလို့ရရေလွှမ်းမှုပြောင်းထိန်းချုပ်ပေးနိုင်တယ်ရေလန်းခီးသက်တည်ဖြစ်သွားနိုင်တယ်အမွေမျိုးကမျိုးနိုင်နေရေအားကနေပြီးတော့ပြစ်စစ်တာလည်းထုတ်လို့ရတယ်။နောက်တစ်ခုလက်ရှိထုတ်လုပ်နေတဲ့ရေအားစစ်ရုံအပြင်ဝင်စစ်တာတွန်းမြင့်ရရှိရေးအတွက်ရေအားလက်စစ်စီမံကိန်းကြီးဆောက်တဲ့ပဲခူးတိုင်းမှာအုတ်တွင်းမြို့မှာခပေါင်းရေအားလက်စစ်ရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းမြို့မှာရွှေလီရေအားပစ်စစ်စနစ်ဒိန်မြို့နယ်တန်တောင်မြို့မှာပတိရေအားလက်စစ်စီမံကိန်းနဲ့ရခိုင်မြို့နယ်တန်တောင်မြို့မှာတထေးရေအားလက်စစ်စီမံကိန်းဒီနွေးငွေ့နဲ့လက်စစ်တာထုတ်မီထိုးစီကိုလောင်စာဖြစ်သုံးပြီးတော့ရရှိလာတဲ့ရေနွေးငွေ့တွေကိုလက်စစ်တာထုတ်လို့တဲ့စနစ်ရင်းနှီးငွေ့နဲ့လက်စစ်တာပေးစုံတည်ထောင်တဲ့နေရာမှာရန်ကုန်တိုင်းဒေသကြီးအလုံးနဲ့အင်းစိန်ရွာမှာမော်လမြဲတထုံလေးလို့လည်းပါတယ်ဒါရှိနေတဲ့စေယုံနေ။နောက်တဘာဝတွင်းငွေ့နဲ့ဆိုရင်အပူဆွမ်းအိမ်ကိုအိမ်သုံးဖြစ်အိမ်သုံးလည်းသုံးလို့ရတယ်လောင်စာအနေနဲ့လည်းသုံးလို့ရတယ်။လောင်စာရှားပါနေတဘာဝတွင်းငွေ့ကလက်စစ်တာထုံနိုင်နေရင်စီးပွားရေးရာတက်ချေကြိုက်တဲ့ဟာမျိုးဖြစ်တယ်ဒီဘာဝတံငွေကပြစ်စစ်တာထုတ်လုပ်တဲ့ဒေသတွေကရန်ကုန်မှာဆိုရင်အလုံးနဲ့အင်းစိန်ရွာမှာအင်းစိန်ရွာမှာပြောရနော်တာကိတအလောကားတွေအပြင်ကျွန်းချောင်းမန်းရွှေတောင်မြောင်ကျိုင်းလန်းနဲ့မော်လမြိုင်တထုံဒါရန်ကုန်တိုင်းအပြင်ပါအဲ့ဒီဒေသတွေမှာဒီဘာဝတံငွေထုတ်နေပြီဒီဇယ်ဆိုလို့ရှိရင်ပေးမတ်ဒါပေးသက်ရွာနေနယ်နိမိတ်တိုးချဲ့တဲ့အနေနဲ့ဒီဇယ်ကိုထုတ်လုပ်တာခုမှတရားရိုင်းလုံးတော့ပဲရှိသေးတယ်။ရခိုင်တနင်္လာနေ့နေဆက်ဒီသာထိုးရမှာတော့တုံနေပြီဖြစ်တယ်။ကြောင်ပြီးသွင်းနဲ့တုံနေစေယုံနေရရှမ်းပြည်နယ်တောင်ပိုင်းတီချစ်ကျေးရွာမှာ2005ခုနှစ်ကစခဲ့တယ်။အဲ့ဒီမှာတုံလို့ရတယ်။ကြောင်ပြီးသွင်းကုန်ပြောင်အခြေခံထုတ်လုပ်တဲ့အဲ့ဒီညမှာသွားပြီးတိစောက်ထားတာဖြစ်တယ်။နောက်ဇီဝလောင်စာတုံနေစစ်တီနေဆွဲနေထုတ်လုပ်တဲ့လက်စစ်တီလျာလက်စစ်တီကိုလည်းစလုံးမူရအဲ့ဒီဆုံးလုံးကပုဂ္ဂလိကအိမ်တွင်းလုပ်ငန်းအဆင့်များပဲရှိသေးတယ်ဒီအပေါ်ကတော့ဟာဆိုတော့ကြည်ကြဲပြင်းပြင်းတော့မထုံနိုင်သေးဘူးစီးပွားဖြစ်တော့မထုံနိုင်သေးဘူးပုဂ္ဂလိကကိုယ်ဝင်ကိုယ်တုံးလို့ရတဲ့စနစ်ရောင်းရင်လည်းအနေချင်းနိုင်အောင်ရတဲ့စနစ်ပဲရှိသေးတယ်ရစစ်ဒါထုံးလို့ရေးလုပ်ငန်းမှာ EPG
GE ဆိုတော့သူ့ရဲ့လုပ်ငန်းအမျိုးအစားနာမည်ကိုပြောတာနီးစနစ်အမျိုးမျိုးနဲ့သစ္စာထုတ်လုပ်မှုပမာဏအချိုးအစားတွေကို 9.4 မှာပြတ်ထားတယ်။ဇယားမှာ26ကနေ7ကွန်တီရဲလက်စရဲ့သဘာဝတန်ငွေအားသစ္စာထုတ်လုပ်မှုဟာစုပေါင်းထုတ်လုပ်မှုဟာပါဝင်မှုဟာတိုးတက်လာတယ်။ပြီးတော့အရင်နဲ့ဆိုင်ရဲလက်စနဲ့သဘာဝတန်ငွေဟာတိုးတက်လာတယ်။ဒီမှာကြောင်းတက်ကနေ၄ဒီပေးထားတယ်2005 2006အတွင်းမှာ2016 2019အဲ့ဒီကုနိုင်းရှင်လာရေးလက်စစ်က49ကနေ55လောက်ထိနေပါတက်သွားတယ်ရင်းနှီးငွေအား30ကနေပြီးတော့ရင်းနှီးငွေအားလက်စစ်က200ခိုင်နှုန်းလောက်လို့ရေးလက်စစ်များတဲ့အတွက်ရင်းနှီးငွေလျှော့သုံးလိုက်တာဖြစ်နိုင်တယ်နော်တဘောတငွေတဘာတငွေက39နဲ့50တိအနှစ်အထိဖြစ်လာတယ်။ဒီစရာတွေရှင်းချနိုင်ခဲ့တယ်။မြန်မာနိုင်ငံလက်စစ်တားဘေးသွင်းအားစုကလက်စစ်တားအားဆိုတာကအရင်းနှီးကိုထူးပြပြီးသုံးစွဲရတဲ့ခံစားဖြစ်တယ်။ရာလက်စစ်ထုတ်လုပ်မှုကအရင်းနှီးများစွာသုံးစွဲရတဲ့လုပ်ငန်းဖြစ်တယ်။ဒီအနေစထုတ်လုပ်ဖို့အတွက်ဆယ်ကြီးရေကာတာတွေကိုတည်ဆောက်ရတယ်။ကြီးမားတဲ့တာပိုင်စက်ကြီးတွေကိုလည်းတက်ဖို့လုပ်ခဲ့။ကစ်စစ်တာပေးလိုင်းတွေတွယ်တန်းမှုအတွက်ဈေးစကားလည်းကုန်ကြတယ်။ဒါပေမဲ့ဒီစထုတ်လုပ်ဖို့အတွက်ကုန်ကျန်းမလိုအပ်တဲ့အတွက်ဆက်လက်ပဲမှုဈေးကတော့နည်းတယ်။ဒီနှုန်းကတော့တငွေနဲ့ဒီဇယ်တွေကလက်စစ်တာထုတ်လို့ရင်ဆက်လက်ပဲဈေးမှာတော်တော်ကြီးကြီးမားမားကိုပေးရဆိုစေရင်ကြီးတယ်ပေါ့နော်စေရင်များရင်ချောင်းစီလည်းများမှာဆိုတဲ့အတွက်ဓာရီကိုရှော့ချနိုင်ကောင်းဆုံးဖြစ်တယ်အခြားကဏ္ဍတွေနဲ့ဘယ်လိုဆက်ဆက်လဲလက်စစ်တာအရေးကြီးတဲ့စားသုံးပုံပစ္စည်းဖြစ်တယ်ခုန်ထုတ်လို့ရမှာမရှိမဖြစ်တယ်ထုတ်လို့တဲ့ခုန်လူသုံးပုံပစ္စည်းဖြစ်တဲ့အတွက်ကြောင့်မလို့အရေးပါတဲ့ပုံပစ္စည်းအဲ့မရှိရင်ခုခေတ်မော်ဒယ်မှာကအကုန်လုံးဆက်ဒီဒစ်စီပစီနဲ့အသုံးပြုရတဲ့အတွက်ဒါတွေကပို့ပြီးရေးချလာတယ်စေရုံအလုံးစုံနဲ့အိမ်တော်စုတွေစေရုံတွေကျောင်းတွေယုံတွေအဲ့မှာလည်းအရေးပါတယ်အိမ်တော်စုတွေမှာအသုံးပြုရလက်စစ်တာကလည်းပို့ပြီးတော့တိုးတက်လာတယ်ပို့ပြီးတော့ပေးနိုင်လာတယ်အဲ့ဆက်ခွန်မှာမြို့ပေါင်း249ချေးရွာက3000ချော်လို့ပြန်နိုင်လာခဲ့တယ်ဒီမှာဒီကမှန်မှာလက်စရာခန္ဓာကအရင်းအမြစ်ကိုအထူးပြုသုံးဆွဲတဲ့ခန္ဓာဖြစ်တယ်ရန်လျက်စဆိုရင်တေဂျီကတားရေးဆောက်ရတယ်ပြီးတော့တာပိုင်းတွေတက်ရတယ်လက်စတာအရေးကြီးရဲ့အစားသုံးကုန်ပစ္စည်းလိုမျိုးပဲကုန်ထုတ်လို့ရမှာမရှိမဖြစ်ထုတ်လို့လူသုံးကုန်ပစ္စည်းဖြစ်တော့မရှိမဖြစ်တယ်လူသုံးကုန်ပစ္စည်းဖြစ်တယ်